ဒီကနေ့ရှင်းပြပေးမယ့်သင်ခန်းစာလေးကတော့ Adobe Photoshop 2021ထဲမှာ text style လေးတွေကိုဘယ်လိုမျိုးခေါ်ထည့်မလဲဆိုတဲ့အကြောင်းနဲ့နောက်ပြီးတော့ text style လေးတွေကိုပြောင်းလဲတဲ့ပုံစံလေးတွေကိုပြပြပေးသွားမှာပဲဖြစ်ပါတယ်။ Windows ထဲက style ကိုသွားပါမယ်။အဲ့ဒီအချိန်မှာ style ပေါက်လေးကြတာကိုတွေ့ရပါလိမ့်မယ်နော်။သူကငကို original အနေနဲ့ folder လေး5ခုရှိနေတာကိုတွေ့ရပါလိမ့်မယ်။အကယ်၍ style တစ်ကလေးတွေကိုလိုချင်တယ်ဆိုရင်ဒီ style box မှာရှိနေတဲ့ဒီလေးတောင်းခွက်လေးကိုကလစ်နေလိုက်ပါအဲ့ဒီထဲကမှ import style ကိုရွေးချယ်လိုက်ပါရှိထားပြီးသား style တစ်ကလေးတွေကို download ယူထားခြင်းဖြစ်ပါတယ်အဲ့ဒီထဲကမှပထမဆုံးဒီအပေါ်ဆုံး folder မှာရှိနေတဲ့ 6i style လေးကိုရွေးချယ်လိုက်ပါမယ်ပြီးတဲ့အခါမှာဒီမှာခေါ်ထည့်လိုက်တဲ့အခါမှာသူက folder တစ်တစ်ခုနဲ့ဝင်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒါလေးကို click တစ်ချက်နှိပ်လိုက်မယ်ဆိုရင်သူက design style လေးတွေပေါ်ပြထားတော့တွေ့ရပါလိမ့်မယ်။မှာတော့ခုဒီ text style ကိုပြောင်းလဲမှာဖြစ်တဲ့အတွက် text style layer လေးကို selection မှတ်ထားပါတယ်။သူရဲ့ text style design လေးတွေကိုပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်။ design style တစ်ကလေးယူဖို့အတွက် import style ကိုသွားလိုက်ပါတယ်။ဒီမှာရှိနေတဲ့25 gold style လေးကိုခေါ်ယူလိုက်ပါပြီအဲဒါဆိုရင်ဒီ style box ထဲမှာသူက folder တစ်ခုအနေနဲ့ပေါ်လာတာကိုတွေ့ရပါလိမ့်မယ်အဲ့ဒီထဲကမှကိုကြိုက်နေတဲ့ text style လေးတွေကိုပြောင်းလဲပြီးတော့ဖန်တီးယူလို့ရပါတယ်နောက်ထပ် style လေးတစ်ခုကို import လုပ်လိုက်ကြရအောင်အခုဒီမှာ folder လေးနဲ့ဝင်သွားပါပြီ။ Gold style မျိုးတွေကိုတွေ့မြင်နိုင်ပါလေ။ text style လေးတွေကိုလည်းပြောင်းလဲပြီးတော့လုပ်ယူလို့ရပါတယ်။cartoon and comic style လေးကိုလည်း import လုပ်လိုက်ပါတယ်နောက်တစ်ခုအနေနဲ့ Chrome Photoshop style လေးကိုရွေးချယ်လိုက်ပါတယ်အဲ့ဒီအချိန်မှာ text style လေးတွေကပြောင်းလဲသွားတယ်ဆိုတာကိုတွေ့မြင်ရပါလိမ့်မယ်နော်
တို့ဒီ download လုပ်ထားတဲ့ style လေးတွေကနေပြီးတော့ cinematic comic and cartoon free Christmas premium task red black raw Photoshop rosa string lab Photoshop style pastel tropical tag effect style တွေကို import လုပ်ပြီးတော့ပြပြပေးထားတာပဲဖြစ်ပါတယ်ကျမတို့ how to import text style Adobe Photoshop 2021 ဆိုတဲ့စာသားလေးကိုဆက်လက်မှတ်ပြီးတော့ text style လေးကိုပြောင်းလဲပြီးသွားတဲ့အခါမှာတော့ဒီ background design လေးကိုပြောင်းလဲဖို့အတွက် layer 0ကို selection မှတ်လိုက်ပါတယ်ခုနခေါ်ထည့်ထားတဲ့ design style folder လေးတွေကနေပြီးတော့ set တဲ့ပုံစံလေးကိုရွေးချယ်ပြီးတော့ background